စစ်တပ်နဲ့ KNL ကြားတိုက်ပွဲတွေကြောင့်ကော့ကရိတ်မြို့မှာနေအိမ်80ကျော်မိလုံးပျက်စီးသွားတယ်လို့သိရပါတယ်။ကရင်ပြည်နယ်ကော့ကရိတ်မြို့အမှတ်6ရပ်ကွက်မှာမလ17ရက်နေ့ညနေခါဖြစ်တဲ့တိုက်ပွဲတွေမှာလက်နက်ကြီးကြီးတွေကြားပေါက်ွယ်လို့နေအိမ်80ကျော်မိလုံးပျက်စီးခဲ့တယ်လို့ဒေသခံတွေကပြောပါတယ်။တက်နယ်KNL မဟာမိတ်ပူးပေါင်းတဲ့ကြာအပြင်းထန်တိုက်ပွဲဖြစ်ခဲ့ပြီးအပြန်အလှန်ပစ်ခတ်ရတာနဲ့လက်နက်ကြီးကြီးချပြီးနေအိမ်တွေမီးလောင်ခဲ့တာပါမလစနီရနေ့မှာမီးရှင်လျှော့သွားပေမဲ့အပြင်းကြီးသွားတာမျိုးမဟုတ်ပဲတငွေ့ငွေ့လောင်နေသေးတယ်လို့ဆိုပါတယ်အမတ်ချောင်းရွက်ကွက်မှာအင်ဂျင်တထောင်ခန့်ရှိပြီးအင်ဂျင်စိတ်တလို့ပြင်တော်အိမ်လည်းများပါတယ်ဘယ်အဖွဲ့ကဖြစ်တဲ့လက်နက်ကြီးကြောင်ခုလိုမီးလောင်တယ်လဲဆိုတာလည်းတိကျမသိရသေးပါဘူးဒီချင်းနဲ့ပတ်သက်ပြီးလက်ရှိအချိန်မှာတပ်ဘက်ကလည်းထုတ်ပြန်ခြင်းမရှိသလို KNL ဘက်ကလည်းထုတ်ပြန်ခြင်းမရှိပါဘူးပြီးခဲ့တဲ့ဖေဖော်ဝါရီ21ရက်နေ့ကလည်းကော့ကရိတ်မြို့တွင်ရပ်ကွက်နှစ်ခုမှာနှစ်ဖက်တိုက်ပွဲတွေကြောင့်နေအိမ်တရာကျော်မီးလောင်ပျက်စီးခဲ့တယ်လို့ဒေသခံတွေကပြောပါတယ်ကော့ကရိတ်မြို့တွင်မှာတိုက်ပွဲဖြစ်တာနှစ်လနီးပါးကြာလာပြီဖြစ်ပြီးတိုက်ပွဲတွင်မှာမီးလောင်ပျက်စီးတဲ့ဒေသခံတွေရဲ့နေအိမ်တွေ400နီးပါးရှိလောက်သလိုကလေးလူကြီးအမျိုးသမီးပါဝင်လူ20ဝန်းကျင်သေဆုံးပြီးလူ20ကျော်ထဏ်ရတယ်လို့စစ်ဘေးရှုံတဲ့အရေးကိုညင်နေသူတွေကပြောပါလေလလောဆယ်ကော့ကရိတ်မြို့တွင်မှာမိခိုးနေထိုင်တဲ့အရက်သားပြည်သူတွေကတော့နှစ်ဖက်တိုက်ပွဲတွေကြောင့်စစ်ဘေးလွေရာဒေသတွေကိုတင်းရှောင်နေရပါလေတင်းရှောင်နေသူတွေထောင်ထဲချီရှိလာပြီးဖြစ်တဲ့အတွက်ရေရှိမှာအစားတော့နဲ့စေဝါအခက်ခဲတွေဖြစ်လာပြီလို့စစ်ဘေးရှောင်တဲ့အရေးကိုကြီးဆောင်ရည်နေသူတွေကပြောပါလေ။ဒါအပြင်မြောက်ဦးဒီကိုပါစင်မီကူးဆက်မယ်ဆိုတဲ့သတင်းတွေကြောင့်မြောက်ဦးဒီမှာနေထိုင်သူချို့ပါတိမ်းရှောင်မှုတွေရှိနေတယ်လို့သိရပါလေ။တတိပေးမှုတွေနဲ့ရွှေစည်းထိမှုစ조사ပေးမယ်။ပြည်တွင်းရွှေစည်းဟာတစ်ကြက်သားကို7,400ကျော်ထိမြင့်တက်လာပါလေ။ကောလာဟာလာတွေဖြန့်ပြီးရွှေစည်းစွဲမတင်ကြဘူးလေ။စီးကစားခြင်းမလုပ်ဖို့သက်ဆိုင်ရာကတတိပေးမှုလှုပ်ဆောင်နေပေမဲ့ပြည်တွင်းရွှေစည်းဟာတစ်ကြက်သား7,400အထက်ဆက်လက်မြင့်တက်နေကြောင်းသိရပါလေ။ပြီးခဲ့တဲ့ရက်ပိုင်းတွင်ကစတင်ကတစ်ကြက်သား3,400အထက်ရောက်လာတဲ့ပြည်တွင်းအခောက်ရွှေစည်းတို့ဟာမလ12ရက်နေ့မှာတော့ပြည်ပစီကွက်တွင်မှတစ်ကြက်သားကို3,400ထိရောက်လာပါလေ။ဒီလိုရွှေစည်းတို့စံချိန်တွေမြင့်တက်ခြင်းဟာစီးကစားသူနဲ့ကောလာဟာလာဖြစ်ပြီးဈေးဆွဲတင်နေသူတွေကြောင့်ဖြစ်ကြောင်းရန်ကုန်ရွှေသည်ဥက္ကဋ္ဌဦးမျိုးမြင့်ကပြောပါလေ။အဓိကကောလာဟာလာပါပဲကောလာဟာလာမျိုးမျိုးလွှင့်ပြီးဈေးနှုန်းဆွဲတင်နေတာပါကောလာဟာလာမရှိရင်ဘာမှမဖြစ်ပါဘူးကောလာဟာလာတွေကြောင့်ဈေးတက်နေတာလို့ရန်ကုန်ရွှေသည်ဥက္ကဋ္ဌကပြောပါတယ်ဈေးကွက်တွင်ရွှေနဲ့ငွေဈေးကစားသူတွေကိုသက်ဆိုင်ရာကဖော်ထုတ်အရေးယူမယ်လို့ပြီးခဲ့တဲ့ရက်ပိုင်းတွင်ကနေပြည်တော်ဗဟိုဘဏ်ဥက္ကဋ္ဌနဲ့လုပ်ငန်းရှင်တွေတွေ့ဆုံစဉ်ဗဟိုဘဏ်ဥက္ကဋ္ဌကပြောခဲ့ပါတယ်ဒီလိုပြောပြီးနောက်တစ်ရက်မှာရွှေစည်း340ရောက်လာပြီလက်ရှိ41သိန်းဝန်းကျင်ထိတဖြည်းဖြည်းကပ်လာတဲ့အခြေအနေပါဒီလိုရွှေစည်းမြင့်တက်နေမှုနဲ့ပတ်သက်ပြီးရန်ကုန်ရွှေသည်မှာမလ12ရက်နေ့မှာထုတ်ပြန်ချက်တစ်စောင်ထုတ်ပြန်ပြီးတတိပေးလာပါတယ်အဲ့ဒီထုတ်ပြန်ချက်မှာရွှေအရောင်းဝယ်ပြုလုပ်သူတွေအနေနဲ့အသင်းမှထုတ်ပြန်တဲ့အရင်ညွှန်းစည်းအောက်သာအရောင်းဝယ်ပြုလုပ်ဖို့မြစ်တမ်းရပ်ခံထားတဲ့ကိုတွေ့ရပါတယ်ရွှေစည်းကွက်တွင်မှာဌာနဆိုင်ရာတွေကစုံစမ်းစစ်ဆေးမှုတွေပြုလုပ်နေပြီးအရေးယူဆောင်ရွက်မှုတွေလုပ်ဆောင်သွားမယ်လို့အသိပေးထားပါတယ်။လက်ရှိမှာဈေးနှုန်းအမြင့်ပိုင်းကိုရောင်းနေတဲ့အတွက်ဈေးကွက်တွင်ရွှေရောင်းဝယ်အိမ်နေပြီးဈေးကွက်တည်ငြိမ်နေကြောင်းသိရပါတယ်။လက်ရှိကမ္ဘာရွှေစည်းနှုန်းဟာလည်းတမိုင်းတစ်လျှောက်အမြင့်ဆုံးအခြေအနေစံချိန်တွေမြင့်တက်နေပါတယ်။ဒီလိုကမ္ဘာရွှေစည်းမြင့်တက်မှုပေါ်အခွင့်ကောင်းယူပြီးပြည်တွင်းရွှေစည်းကိုစီးကစားမှုတွေလှုပ်လာကြောင်းဦးမျိုးမြင့်ကပြောပါလိမ့်ကမ္ဘာရွှေစည်းနှုန်းဟာတောင်အောင်ဆောက်ကိုအမေရိကန်ဒေါ်လာ2,188ဒေါ်လာဖြစ်ပြီးရန်ကုန်ရွှေသင်းမှထုတ်ပြန်တဲ့ပြည်တွင်းရွှေရည်ညွှန်းစည်းဟာ39,96,600ကျပ်ဖြစ်ပါလိမ့် YBS 58ရင်းလိုင်းမှာရင်းစည်းဓမြတိုက်ခံရမှုဖြစ်ပွားခဲ့တယ်လို့သိရပါတယ်ရန်ကုန်မြို့တွင်အများပြည်သူတည်ယူပို့ဆောင်ရေးကဏ္ဍမှာတုံးနေတဲ့ YBS 58ရင်းလိုင်းမှာယင်းတစီမနေ့ကညနေပိုင်းကဓမြတိုက်ခံရတဲ့ဖြစ်စဉ်ဖြစ်ပွားခဲ့ပါလေ YBS 58ဟာ YUPT ကုမ္ပဏီပိုင်းယင်းလိုင်းဖြစ်ပြီးမလ2ရက်နေ့ညနေ4နာရီခွဲဝန်းကျင်ကပဇွန်တော်မြို့နယ်အတွင်းမှာဓမြတိုက်ခံရမှုဖြစ်ပွားခဲ့ခြင်းဖြစ်ကြောင်းကိုယ်တိုင်ကြုံတွေ့ခဲ့သူတွေထံမှသိရပါလေ
ရန်ကုန်မြို့တွင်အခြေပြုပြေးဆွဲနေတဲ့အဆိုပါရှင်တိုင်းမှယင်းတစည်းလုံးဓမြတိုက်ခံရခြင်းဟာရန်ကုန်မြို့ရဲ့လုံခြုံရေးနဲ့တရားဥပဒေစိုးမိုးရေးပေါ်မိကုန်းထုတ်စရာဖြစ်ပြီးထိတ်လန့်တုံလုံးစရာဖြစ်နေပါတယ်ဖြစ်စဉ်ကတော့ကလေးအကြောင်းတော်ကြိုပြီးအပြန်မှာဖြစ်တာပါအဲ့ဒီဝိုင်းပြစ်ကောင်ကိုပစ္စည်းတွေရှိသွားတယ်လူတွေထိခတ်တံရတာတော့မရှိပါဘူးပစ္စည်းတွေတော့ပါသွားတယ်လို့ရှင်တမတိုက်ခံရမှုကိုကိုယ်တိုင်ကြုံခဲ့တဲ့ပြည်သူတို့ကပြောပါတယ်အဲ့ဒီရှင်တိုင်းဟာသခင်မြတ်ပန်းချံမှာမြို့တွင်ချုံမြို့နယ်ကိုပြေးဆွဲနေတဲ့မြို့ပတ်ရှင်တိုင်းဖြစ်ပါတယ်အဲ့ဒီဖြစ်စဉ်နဲ့ပတ်သက်ပြီးဝိုင်းအားတီစီနဲ့ရှင်လန်းကုမ္ပဏီတာဝန်ရှိသူတွေကလလောဆယ်မှာထုတ်ပြန်ခြင်းမရှိသေ
ကျွန်တော်ကိုမတ်စတာထားပြီးကားပေါ်တက်လာကြတဲ့အခါရေမောင်းဘီမှာရက်နေကြောင်ဆိုပါလေလူပြတ်တဲ့ပစုံတော်ညောင်းတဲ့အိမ်ရပဲရောက်ရေမောင်းအနေနဲ့သူကပလင်းလုံးကိုခွဲလိုက်ပြီးရေမောင်းကိုကားတကားပိတ်တော့ပိတ်ပြီးမှတ်တိုင်ကျော်လာကားရက်စီပါလေအဲ့ဒီတော့အတူပါလာတဲ့နောက်တူကလက်ထဲကိုလက်ကိုအေးတဲ့နှက်ကခီးတဲ့တွေပဲလှည့်ပြီးပတ်ဆိုင်အဖုန်းနဲ့ရွှေငွေလုံးလုံးဆန်တဲ့ဝတ်စင်ထားပ
ဆိုပါလေခီးတဲ့တွေလည်းဒီဖြစ်စဉ်ကြောင့်မှင်သက်ကြောက်ရွံ့မိတယ်လို့ပြောပါလေအဲ့ဒီဖြစ်စဉ်ကိုကြုံတွေ့ခဲ့ရတဲ့မျိုးသမီးတို့ကမိနစ်ပိုင်းလောက်ပဲတကယ်ကိုကြောက်ရွံ့ခဲ့ရပါတယ်မျိုးလည်းကောင်းမှဘလို့တွေဖြစ်နေပြီလဲကားကမော်စလာဆက်အကျော်မှာဆင်းခိုင်းလို့ဆင်းခဲ့ရတယ်ဒီဖြစ်စဉ်ဟာဘာမှတေချာတဲ့အေးအေးယူမှုသာမရှိရင်တော့အတော်ဒုက္ခများတယ်ရင်ထက်ရတယ်လို့ပြောပါလေတရုတ်အင်ဖြူတော်ဂိတ်ကားနဲ့ဒလချမ်းဝင်လာသူကိုတတ်တော်ဆောင်တွေကဖမ်းဆီးလိုက်တယ်လို့သိရပါတယ်။တရုတ်အင်ဖြူတော်ဖြစ်တဲ့သမရရှီကျင်းဖြစ်တဲ့တရုတ်ကွန်မြူနစ်ပါတီကြီးခဲ့တဲ့မိသားစုဝင်နေထိုင်ရာဘေကျင်းကအဆောက်အုံတစ်ခုကိုကားတစ်စီးကအမြန်မောင်းဝင်လာတဲ့ဖြစ်စဉ်မနေ့ကဖြစ်ခဲ့ပါလေ။အဲဒီလိုအမြန်မောင်းဝင်တဲ့သူကိုတတ်တော်ဆောင်လုံခြုံရေးတပ်တွေကဖမ်းဆီးပြီးတရုတ်တိုက်ဆွဲခေါ်သွားတဲ့ရုပ်သံဖိုင်လူမှုကွန်ရက်ပေါ်မှာပြန့်နှံ့ခဲ့ပါလေ။ဒီလူဟာဘာရွေချက်နဲ့အတင်းဝင်လာလဲဆိုတော့မသိရသေးပါဘူးကျိုးနန်ဟိုင်းလို့အမည်ရတဲ့တရုတ်အင်ဖြူတော်ဟာဆင်ဟွာခိတ်စီဘေကျင်းလိုင်စင်နံပါတ်ပါကားတစ်စီးဝင်လာမှုဟာမလားစင်အနေကဖြစ်ခဲ့ပြီးတက်တော်ဆောင်တွေဟာကားသမားကိုဖမ်းဆီးပြီးကားရဲ့ဘုံပါမပါအသေးအံစစ်ဆင်မှုလုပ်ဆောင်ခဲ့ကြောင်းဆိုပါတယ်လုံချံဘူဝင်ရောက်လာသူဖြစ်နိုင်ကြောင်းသုံးသပ်နေပါတယ်ကျိုးနန်ဟိုင်းအင်ဖြူတော်ဟာရှီကျင်းဖြစ်ရဲ့နောက်ပိုင်းစစ်ကောင်ဆောင်တွေနဲ့ဆန့်ကျင်လို့သူနိုင်ငံကောင်ဆောင်တွေကိုရာထူးချဖမ်းဆီးမှုတွေပြုလုပ်ပြီးနောက်သူ့လူယုံအတိုင်းဝိုင်းနဲ့မိသားစုဝင်တွေပေးကင်းဖို့အဓိကနေထိုင်တဲ့အိမ်ယာဝင်ဖြစ်ပါလေ။လုံခြုံရေးအထူးတင်းကျပ်ထားတဲ့နေရာပါ။ရှီကျင်းဖင်ခင်မှာခုနောက်ပိုင်းတရုတ်လူမှုစီးပွားရေးစနစ်ကျဆင်းပြီးဒုက္ခရောက်တဲ့မိသားစုတွေများလာခြင်းကြောင့်အတိုက်ခံလို့ဆန္ဒဖော်ထုတ်လို့သူတို့ကကားနဲ့ခိတ်တဲ့ထိုးဖောက်ဝင်ရောက်လာပုံရတယ်လို့သုံးသပ်မှုရှိပါတယ်။လက်ရှိရှီကျင်းဖင်ရဲ့တစ်ချက်လုံးမင်းဟာအစိုးရမူဝါဒကိုစတင်သူမှန်သမျှရှာဆွေးမှုအဖြစ်သတ်မှတ်ထားပြီးထောက်သွင်းအကျဉ်းချမှုတွေလုပ်နေပါတယ်။တန်းနဲ့ချီတဲ့ဝေကားမှုစလင်တွေကိုလူခွေရေးချိုးဖောက်ပြီးလှောင်ထားခြင်းဟောင်ကောင်ရဲ့လွတ်လပ်ရေးကိုဖိနှိပ်ချုပ်ချယ်ခြင်းထိုင်ဝမ်ကိုသိမ်းပိုက်လိုခြင်းတွေကြောင့်လက်မခံနိုင်တဲ့အရာရှိပေါင်းများစွာကိုဖျောက်ပြီးဖန်ဆင်းမှုလုပ်နေသလိုဆန္ဒပြလူငယ်တွေကိုလည်းဖန်ဆီးဖိနေတဲ့အတွက်မချစ်မနှက်ဓာတ်တွေများလာတယ်လို့လည်းဆိုကြပါတယ်။ရှီကျင်းဖင်ဟာရုရှားမှာလို့စတာလင်ခေတ်ချိန်မိုးရေးလမ်းစဉ်နဲ့ချိန်မိုးနေတာလို့ပြောပါတယ်။တရုတ်လူမှုကွန်ရက်ဒီပေါ်မှာဖော်ပြမှုရ2014နောက်ပိုင်းရှီကျင်းဖင်ကိုလုံခြုံမှုစူးစမ်းမှုပေါင်း6ကြိမ်ထိရှိခဲ့တယ်လို့သိရပါတယ်။ရှီကျင်းဖင်ဟာသူ့အနေနဲ့ကိုကာကွယ်ဖို့အတွက်ထူးထိတ်တန်ရဲတပ်ဖွဲ့နဲ့လုံခြုံရေးအင်အားစုကိုအနီးကပ်တပ်တော်ဆောင်တွေဖြစ်ထားတယ်လို့သိရပါတယ်